သူတည်တနာလေးလာတွေ့ရှိချက်များအရာကိုစစ်တမ်းကောက်ယူချက်များအရာလို့ဆိုပြီးကျမတို့ကြားဖို့နေကြတယ်ဖတ်ဖို့နေကြတယ် So what is research သူတည်တနာဆိုတာပါလဲအားလုံးမင်္ဂလာပါဒီ lesson မှာတော့ what is research သူတည်တနာဆိုတာပါလဲ objective of research ပြုလုပ်ရတဲ့ရည်ရွယ်ချက်တွေကိုကျွန်မဒီ lesson မှာအကျဉ်းဖော်ပြပေးမှာဖြစ်ပါတယ် research လောကထဲမှာရှိနေတဲ့ researcher တယောက်သူတည်တည်တယောက်အနေနဲ့ကျွန်မပတ်ဝန်းကျင်အတိုင်းဝိုင်းတွေက mix တွေကိုမေးကြည့်တဲ့အခါကျတော့ research ကိုဘယ်လိုသဘောပေါက်လဲလို့မေးကြည့်တဲ့အခါမှာသူတို့ပြောကြတာတော့လက်ကုပ်ဖြူလေးတွေဝစ်ပြီးတော့တခွဲခန်းထဲမှာ experiment တခွဲပစ္စည်းတွေနဲ့ experiment လုပ်တာမျိုးတွေနောက်ပြီးတော့ကြွက်ကလေးတွေသုံးပြီးတော့စမ်းသပ်မှုလုပ်နေတာမျိုးတွေကို research လို့ခေါ်တယ်လို့ပြောတယ်သူပြောတာတွေကမမှားဘူးဆိုရင်မဲ့ research project တွေသူတည်တနာစီမံကိန်းတွေကဒီထက်မကအများကြီးကိုရှိနေတာကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့အဓိက ultimate goal research ကိုလုပ်ရတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ new knowledge ကိုရှာဖွေတာဖြစ်တယ်ဘ ഹു တုဒအသစ်ကိုရှာဖွေတာပညာအသစ်ကိုရှာဖွေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ daily life မှာခုခုသိချင်လို့ရှိရင်ခုသိချင်နေဆိုတော့ကျွန်တော် new knowledge ကိုရှာရမယ်တခုသိချင်လို့ရှိရင် Google ကနေပြီးတော့ search လုပ်ပြီးတော့ရှာကြတယ်အဲ့တော့အဲ့ဒီ search နဲ့ research နဲ့ဘာကွာလဲ so research မှာကအဓိကနှစ်ချက် systematic and scientific approach ကိုသုံးပြီးတော့ new knowledge ကိုရှာဖွေတာဖြစ်ရမယ်အဲ့တော့ဒီနေရာမှာ systematic ဆိုတာဘာပြောရလဲဆိုတော့ structure process နဲ့ knowledge ကိုရှာတာ scientific ဆိုတာကကျမတို့ရဲ့လူသားတွေရဲ့ဒီထင်မြင်ယူဆချက်တွေမှားယွင်းတဲ့သုံးသပ်ချက်တွေနဲ့ဝေးကွာတဲ့ investigation ရှာဖွေနည်းကို scientific approach လို့ခေါ်တယ်အဲ့တော့ scientist တွေသူတည်တည်တွေရလဲ systematic and scientific approach ကိုသုံးပြီးတော့ရှာဖွေထားတဲ့ research လုပ်ထားတဲ့findings တွေရလဒ်တွေကိုအတည်ပြုပြီးတော့ဖော်ပြပေးရတယ်အဲ့တော့ research ကို technical definition အရပြောရမယ်ဆိုလို့ရှိရင် what is research ဆိုလို့ရှိရင် a systematic and scientific way to search knowledge a structured process of investigating facts and theory a method of answering questions in a systematic and objective way အဲ့တော့ research ကိုလုပ်ရတဲ့ objective တွေကဘာတွေလဲဒီနေရာမှာကျွန်တော်၃ခုဖော်ပြချင်တယ်Number 1 to gain familiarity with a phenomenon or achieve new insight towards a certain topic phenomenal လို့ခေါ်တဲ့ဖြစ်စဉ်တစ်ခုကိုကျွန်တော်တို့ယဉ်ဤအကျွမ်းတဝင်ဖြစ်ဖို့နောက်တစ်ခုက new topic certain topic အကြောင်းအရာအသစ်တစ်ခုကိုကျွန်တော်တို့ new perspective အမြင်သစ်တွေရရှိဖို့အကြောင်းအရာတစ်ခုခုကို specific topic တစ်ခုကိုအမြင်သစ်တွေရရှိဖို့ရည်ရွယ်တဲ့ကျွန်တော်တို့ research လုပ်တယ်နောက်တဲ့ objective number 2ကတော့ to portray accurately the characteristics of a particular individual situation or a group of people တစုံတစ်ယောက်လူအုပ်စုတအုပ်စုအခြေအနေတစ်ခုကိုကျွန်တော်တို့တိတိကျကျပုံဖော်ခြင်းသူတည်တနာတစင်ပုံဖော်ကြတယ်။ဥပမာဖြစ်ပြောရမယ်ဆိုလို့ရှိရင်တော့ဒီလူမျိုးစုတစုရဲ့ဖြစ်တည်မှုနဲ့လူနေမှုဘဝအဆင့်တန်းကိုကျွန်တော်တို့လေ့လာခြင်းနဲ့ပုံဖော်ခြင်းနဲ့ဆိုရင် research ကနေတစင် portray လုပ်ရတယ်ပုံဖော်ရတယ်။နောက်တဲ့ objective တစ်ခုကတော့ to test the hypothesis and identify cause and effect relationship သူတည်တနာ research လုပ်တဲ့အခါမှာကျွန်တော်တို့ရဲ့သူတည်တနာအဆိုပြုခြင်းလို့ခေါ်တဲ့ hypothesis တွေရှိတယ်for example research မှာ variables တွေရှိ variables ဆိုတာကတော့ဒီကျွန်တော်တို့ measure လုပ်ချင်တဲ့တိုင်းတာချင်တဲ့အရာတွေပေါ့အဲ့တော့ variables တစ်ခုနဲ့တစ်ခုနဲ့ကြိုးကြောင်းဆက်ဆက်မှုရှိမရှိကျွန်တော်တို့ရဲ့ထင်မြင်ယူဆချက် hypothesis ရှိအဲ့ hypothesis ကကျွန်တော်တို့ထင်တာမှန်လားမမှန်ဘူးလားတစ်ခုကတစ်ခုမှဘလို့အကျိုးသက်ရောက်မှုရှိရဆိုတော့ကျွန်တော်တို့ထင်မြင်ချက်တွေကမှန်မှန်ကို text လုပ်တဲ့အနေနဲ့ text လုပ်ဖို့အတွက်ကိုလည်း research ကနေတဆင့်တည်တနာတဆင့် text လုပ်တယ်နောက်ပြီးလို့ရှိရင်ဒီအကျိုးအကြောင်းဘလို့ပတ်သက်မှုရှိလဲရှာဖွေခြင်းလို့ရှိရင်လည်းသူတည်တနာနဲ့တဆင့် research လုပ်ပြီးတော့ကျွန်တော်တို့ရှာဖွေရတယ်ဒါကတော့ရေပူရအဖြစ် general objective 3ခုဖြစ်တယ်research objective တွေအများကြီးရှိပါသေးတယ်။နောက်ပြီးတော့ research project ပေါ်မူတည်ပြီးတော့ specific research objective တွေလည်းရှိပါတယ်။ဒါတွေတော့ကျွန်မ next lessons တွေမှာအကျဉ်းဖော်ပြပေးမှာဖြစ်ပါတယ်။ Thank you very much. I will see you in the next video.